ခုကျွန်တော်တို့ငါဖမ်းမှုသွားမှာဖြစ်ပါတယ်ရောက်ပါပြီထမ်းတန်နေတဲ့အိတ်တွေထဲမှာတော့ငါဖမ်းမဲ့ပစ္စည်းတွေပါအထဲမှာဘာတွေပါလဲဆိုတော့မကြခင်မြင်ရမှာပါအဲ့ဒီချိန်မှာကျွန်တော်စကားဆပြောပါတော့မယ်အားလုံးပဲမင်္ဂလာပါအဲကျွန်တော်ရဲ့ caption အတိုင်းပဲငါဖန်းဒီအစ်စ်ဆိုတဲ့အတိုင်းငါဖန်းဒီအစ်စ်နဲ့ကျွန်တော်လာဖန်းတာဖြစ်ပါတယ်အဲကျွန်တော်လူများတော့သိရမလားအများကြီးရမှဖြစ်ပါလေအဲ့တော့ကျွန်တော်လူများကြီးပါလာကြတယ်အဲ့ဒါကိုစိတ်ဝင်စားတယ်ဆိုရင်တော့လိုက်ကြည့်ပေးပါလို့ပြောချင်ပါတယ်ဟမ်ဟုတ်ဟုတ်ဟုတ်Hoping, hoping, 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 hopingဟုတ်မြစ်လို့ခေါ်တဲ့တင်းမြစ်ကိုထူးရိုက်ပြီးတော့ရေထဲကိုပြစ်ချမယ်ငါးရည်ရဲ့မျက်စိဆက်ပြီးတော့ရေဘက်ကိုဘောလုံးပေါ်လာမယ်အဲ့ဒါဆိုရင်ဖမ်းလို့ရပြီဆိုပါစို့ငါမဖမ်းခင်ဆိုင်ရန်ပိုင်ရန်ပုဂ္ဂိုလ်အဆောင်ရှောက်တွေကိုခွန်တောင်းရပါတယ်ဒီမှာငါဖမ်းမယ်ဆိုရင်တော့စီကံချက်တွေလိုက်နိုင်ရပါမယ်စီကံချက်တွေကတော့ငါဖမ်းနေရင်ရေကန်တဲကိုတွေ့မထိုးရပါဘူးဆဲဆူခြင်းမပြုရပါဘူးငါတွေ့ရင်လက်ညှိုးထိုးပြီးတော့မပြောရပါဘူးခဏစီးပြီးတော့မဆင်းရပါဘူးပြီးတော့ဘလို့ရှိလို့တည်းမပြောရပါဘူးဗျရောမရောက်ရင်ရောမတို့ကြင်ကြံရပါမယ်ဗျဟုတ်လို့ခေါ်တဲ့တင်းမြစ်တွေကိုကြင်ညက်အသွောင်းထုထောင်းပြီးတော့ရေကန်ထဲပြစ်ချတယ်ရေကန်ထဲမှာတင်းမြစ်အရေတွေများလာပြီဆိုရင်တော့ငါတက်လာမလားစောင့်ကြည့်လို့ရပါပြီဗျရေကန်အနက်ကြီးဆိုတော့ရေတော့ကူးတက်မှဖြစ်မယ်နော့မြက်ကထွက်လာတဲ့ရေတွေကရေကန်ထဲမှာပြန့်လာပြီဆိုတာနဲ့ငါးတွေရေပေါ်ဆောက်ပြီးတော့ပေါ်လာပါပြီဖမ်းလို့ရပါပြီဗျလွတ်သွားပါလေတကောင်မိပါပြီနောက်ထပ်တကောင်နောက်တကောင်မိပါလေလွတ်သွားပါလေဒီတကကျွန်တော်ဖမ်းပါတော့မယ်ဗျခယူမိပါလေအိုးဘယ်မှာလို့ဦးမဦးမတွေ့လားအားရအများကြီးပေါ်လာပြီးတော့ဝိုင်းဖမ်းနေတဲ့အချိန်အဲ့ဒီအချိန်မှာရေအဆက်မဆောင်နေတဲ့ကျွန်တော်ဖမ်းမိပါပြီဝေါဝေါ်ရောက်လာရောက်လာရောက်လာတောင်းတောင်းဆရာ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 အဲ့ဒီအချိန်မှာရေမကူးတက်တဲ့ရေပြုတ်ခံတယောက်ကငါကင်ကျွေးပါတယ်ခင်ဗျာအလုံးဖမ်းမိသွားတဲ့အချိန်မှာတော့ညင်းတဲ့အတိုင်းပါပဲအဲ့လောက်ရပါတယ်ဗျငါကလို့အပြီးမှာတော့ကျွန်တော်ခြီမာကခြီသေးရကျွန်တော်နဲ့အတူမနေချင်လို့တဲ့အဝေးထွက်သွားပါတယ်ထွက်ခွာသွားတဲ့သူကဘာမှမဖြစ်ပေမဲ့ကြံခဲ့တဲ့သူကတော့အနာကျင်ရပါတယ်မိတ်ဆွေတို့လည်းကျွန်တော်တို့လိုငါဖမ်းချင်ရင်တွေ့ရတဲ့မြေကိုထုပြီးတော့ဖမ်းကြည့်ကြပါလို့စမ်းနောက်ပြောင်းပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်